တခြားနိုင်ငံတွေကိုလှည့်စီးပြီးထွက်ခွာမယ်ဆိုရင်လူကုန်ကူးပွဲစားတွေကတဆင့်တယောက်ကို၄သိန်းကနေ9သိန်းအထိပေးရတယ်လို့စစ်တွေမြို့နယ်ကယ်ဆယ်စခန်းနေမှာနေထိုင်သူတွေကပြောပါတယ်ဒီသတင်းကိုတော့ဝန်ထမ်းခွန်ညိုကပေးပို့ထားပါရှင် ကမင်းစစ်မြို့နယ်တပ်ကပြန်ခြေရွာတေချောင်းခေါတော့ကပို့တော့မအပါဝင်ကေစီစခန်းတွေကိုလာရောက်ပြီးတပ်ဖက်နိုင်ငံသွားဖို့လူကုန်ကူးပွင့်စားတွေကစစ်ကိုနှိမ့်နှိုင်းပို့ဆောင်ပေးနေသူတွေရှိနေတယ်လို့ကေစီစခန်းမှာနေထိုင်သူတွေကပြောပါတယ်ပြည်ပနိုင်ငံကိုထွက်ခွာမယ်ဆိုရင်လူတို့ကိုလေးသိန်းကနေ9သိန်းအထိပေးရတယ်လို့အမည်မဖော်လို့သူကေစီစခန်းကတာဝန်ရှိသူတွေကပြောပါတယ်ပွေးစားပိုင်ဒီလုံးမဖြစ
ဒီလိုမျိုးကျွန်တော်တို့ကြားလိုက်ရတာလေးသိန်း၅သိန်း၆သိန်း၇သိန်းအဲ့လိုမျိုးယူပြီးတော့ပွေးစားကသူတို့စိတ်ကိုမြင့်ထင်ပြီးတော့ဒီလိုမျိုးဟိုလုတ်ထွက်ခိုင်းတာပါသူတို့ထွက်ခိုင်းတာပွေးစားမရှိရင်ဒီလိုမျိုးဖြစ်ဘူးအမေတကလောအောင်ပွေးစားဒီနေရာမှာမရှိမှုဆိုရင်ဒီလိုရဲ့အဒီအေရီယာတွေအပြင်မထွေးလို့မရဘူး သူတို့တွေဟာလူကုန်ကူးပွေးစားကနေတဆင်ဒီလိုထွက်ခွာကြတဲ့အထိမှာကေစင်းစခန်းတွေအပါအဝင်ဘင်္ဂလီကျွော်တွေကပါပါဝင်နေလို့ဆိုပါတယ်ကေစင်းစခန်းတွေနဲ့ဘင်္ဂလီကျွော်တွေမှာလူကုန်ကူးအဖွဲ့ရှိနေတယ်လို့ကေစင်းစခန်းတွေမှာနေထိုင်သူတွေကပြောဆိုကြပါတယ်အဲအချကန်ကန်ကပါတယ်ဒေတာကန်ကပါတယ်အေကေကေကတည်းကဟိုမှာပေါ့သူတို့မှာတော့စစ်ပြောပြောရှိရှိနေရှိချင်းတော့ပေါ့အဲ့ဒါကိုစစ်ပြောပြော
ตบอกะจนเราปฏิบัติกับเพื่อเด็กลองนุ่มยืดลาบีเด็กจนเราก็กักเกลือลูกตัวตัวเป็ดดำหัวบาบูอ่ะส่วนใหญ่ก็กักเกลือลูกตัวตัวเป็ดดำหัวบาบูเอ็นจอยก็ลาบีดอกอลูปิดาหัวมะปีลูกตัวตัวเป็ดดำหัวบาบูลูกงูมูปุ้ยสิตบุตรัวอุชิเมชิเมลูกในนักวัวตัวตัวก็โอปัตมาเลตเชนเนชิที่ก็ยาวลาดอกตัวตัวสุดยาระอุชโรลูปิดาเนยาวดุงยาวลีก็ง่ายยาวอุชีบีดอกที่ลูชีเร ตัวอะไรดอดีดีมาดีเนี่ยที่หัวเนี่ยผู้บีกาวเดสเซนเปียไม่รู้อะมีมีอามิวมิวบ่เนาะเอ้ยอามิวมิวจ้าอะไรลูกตัวว่าสิ่งที่มิวฟิวอะไรลิทีนี้เราได้ยินแต่ที่ตัวเขยายลงลงปกจุอันนี้เป็นลีบมาเพนซียาชิกเร่เป็นลีกูสิตงูอาดีก็ลูกงูปุ้ยซ่างเอาโกนัวเวลาตงอาเพนซีเลยไปเลยแต่พันในงงตัวแม่เป็นลีดูโกดอเยเดสิตเต็มบนสิ่งที่มิวเนี่ยที่ช่องเชื่อว่าโกนัวเวลาตงซีเย่เนี่ยกับเป็นลีกูสอนาราพีบีอันนี้ที่มาอามิวตาน
တဲ့ဘင်္ဂလီဒီကိုတနိုင်ငံလုံးအတိုင်းအတာနဲ့လွတ်လပ်စွာသွားလောက်ကွင်းပေးဖို့လွတ်လပ်စွာလောက်ကွင်းကွင်းပေးမှသာဆော့ဝဲနေရီတွေကိုပုံမှုအဆင်ပြေမယ်လို့စီတင်မြို့နယ်မှာရှိတဲ့တက်ကပြန်ကင်စီစခန်းမှာနေထိုင်သူတွေကပြောပါရယ်ကျွန်တော်ဝနာခွန်ညိုသတင်းပေးပို့ထားတာပါ